မကြာသေးမီကတောင်ကိုရီးယားယာဉ်ကိုသင်္ဘောမှာစတင်ပစ်လုပ်ခဲ့တဲ့ပယ်ထိန်ထုံးကြီး SFBN ဤပုံမှန်မကျပဲမသေးတတ်ကြောင်းမြောက်ကိုရီးယားစစ်ဘက်အကြံပေးဖွဲ့ကကဲရဲခဲ့တော့လဲအဆိုပါစတဲ့အောင်မြင်မှုတွေနှစ်နိုင်ငံနယ်စပ်ဖြတ်ကျော်သင်္ဘောမှာပြန်လည်ဖြစ်ပေါ်စေမယ်လို့တတိပေးလိုက်ကြောင်းရိုက်တာသတင်းကိုကိုးကားပြီး Channel News Asia ကစတင်ပါလ20ရက်ကဖော်ပြထားပါတယ်ကျောဆွေအတွင်းတင်းမောင်ဖြေလျှော့ရင်ကျိုးပန်းနေသည့်ကြားမှာတောင်ထင်းမြောက်ကိုရီးယားနှစ်နိုင်ငံတို့ပြီးခဲ့တဲ့ရက်သတ္တဘက်ကပယ်ရင်းသုံးကြီးများအပြိုင်စတင်ပစ်လုပ်ခဲ့ကြပါတယ်။တောင်ကိုရီးယားရင်ကုန်တင်းမောင်မှာလွတ်တင်ခဲ့တော့ပယ်ရင်းသုံးကြီးတွေတည်တမှုမရှိသည့်လက်နက်တာဖြစ်ကြောင်းမြောက်ကိုရီးယားအစိုးရပိုင်းလက်နက်ဌာနမှအမျိုးသားကာကွယ်ရေးသိပ္ပံကျောင်းအကြီးအကဲဂျန်ချန်ဟကသူတို့၏ KNC ရဲ့သတင်းဌာနပြောကြားခဲ့ပါတယ်။တောင်ကိုရီးယားသုံးကြီးတွေအိန္ဒိယ K15 SFVR ကိုအတူယူထားတဲ့ထိပ်ဖူးနဲ့မြေပြင်ပစ်ပယ်ထိန်သုံးကြီးပုံစံဖြစ်ရန်သူကြောင်းမြောက်ကိုရီးယားတို့ကဝေဖန်ခဲ့ပါတယ်။စတတ်မှုမှတ်တမ်းပုံများအရတောင်ကိုရီးယားတွေရေထဲထိုးခွင့်ပစ်ခတ်နိုင်မှုအပါအဝင်ရေရောက်စစ်ဆင်နည်းပညာများမရသေးကြောင်းဂျန်ချန်ဟကခန့်မှန်းပြောကြားခဲ့ပါတယ်။စကားသလုံးလေးနဲ့ပြောရရင်ဒါကမသေးတဲ့ဘူးပေါ့သူကဆိုပါတယ်။အကယ်၍တောင်ကိုရီးယားတို့စတတ်မှုတွေပယ်ရင်းတုံးကြီးအမှန်လားဆိုရင်အခြေခံဝေးကင်းစာကလေးအဆင့်လားရှိအောင်မယ်လို့သူကဆက်လက်ပြောကြားပါတယ်။အခုလိုပြောကြားမှုအပေါ်တောင်ကိုရီးယားကာကွယ်ဝန်ကြီးဌာနရိုက်တာကသဘောထားမှတ်ချက်တောင်းခံခဲ့တော့လဲချက်ချင်းတုံ့ပြန်ခြင်းမရှိသေးပါဘူး။ဒီလက်နက်ကမဟာဗျူဟာနဲ့နည်းဗျူဟာအဆင့်မရောက်သေးပေမဲ့မြောက်ကိုရီးယားကိုချိန်ချောက်မှာပဲဖြစ်ပါတယ်။ဒါပေမဲ့တောင်ကိုရီးယားကလက်ရှိပြုလုပ်နေတဲ့ဒုံးကြီးဖွံ့ဖြိုးရေးကတခြားဘာရွေးချက်ရှိသေးတယ်ဆိုတာမေးခွန်းထုတ်เสียပါပဲလို့ဂျန်ချန်ဟကတုံးတက်ပြောကြပါတယ်။မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အင်အမအဖြစ်သူကမ်ဂျိုဂျောင်ကသူတို့ကိုယ်ပိုင်ဒုံးကြီးများတီထွင်နေစဉ်တောင်ကိုရီးယားဘက်ကိုကဲ့ရဲ့ခဲ့ပြီးရပိုင်းတွင်ဂျန်ချန်ဟအမှတ်ချက်များဆက်လက်သတင်းထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။2018ခုနှစ်ကကင်ဂျွန်အင်နဲ့အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်တို့လူချင်းတွဲဆုံရေးဆက်ဆက်ညှိနှိုင်းရေးစတင်ခဲ့တော့လဲနောက်တစ်နှစ်2019တွင်ရပ်တန့်သွားခဲ့ပါတယ်။